ထူးခြားချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ပြန်အတွက်ဒီဗီဒီယိုထဲမှာထူးခြားနေအဆောက်အဦလုပ်ငန်းသားကိုအကြောင်းကိုပြောပြပေးထားပါတယ်ရှင်။ဒီအဆောက်အဦတွေကိုရည်ရွယ်ချက်မရှိဘဲစောင့်လုပ်ခဲ့တဲ့အဆောက်အဦတွေဖြစ်နေတာကြောင့်ဒါမှမဟုတ်စောင့်လုပ်ရေးလုပ်ငန်းအတွင်းမှာကြီးမားတဲ့အမှားယွင်းတွေကိုပြုလုပ်ခဲ့မိတဲ့အဆောက်အဦတွေဖြစ်တာကြောင့်လူတွေကငွေအမြောင်များဆုံးရှုံးမှုတွေကြုံတွေ့ကြရပါတယ်။ဒီကြောင်ရလေးကိုမပြတ်ပြခင်မှာအရင်ဆုံးထူးခြား channel လေးကို subscribe လေးလုပ်ထားပေးပါအောင်ရှင်။နံပါတ်1 Takuma Nero Suspension Brakes 1940မှာအမေရိကန်နိုင်ငံရဲ့တက္ကူမာကနေပြီးတော့ကစ်ဆက်အထိပီ 9,000 လီယာအထိရှိတဲ့တံတားတစ်ခုကိုဆောက်လုပ်ပြီးစီးခဲ့ပါတယ်။ဒီလိုတံတားတွေကစတီတာဝါတွေနဲ့တည်ဆောက်ထားတာကြောင့်ကျိုးတံတားလို့ခေါ်လို့ရတယ်လို့တက္ကူမာနေရူတံတားလို့လည်းခေါ်ကြပါတယ်။ဒီတံတားကကမ္ဘာပေါ်မှာတတိယအကြီးအမားဆုံးတံတားလေးပဲဖြစ်ပါတယ်။ဒီတံတားကိုဆောက်လုပ်နေစဉ်မှာဆောက်လုပ်ရေးသမားတွေကကြီးမားတဲ့အရာတစ်ခုကိုတတိထားမိခဲ့ကြပါတယ်။အဲ့ဒါကတော့တရားဆောက်လုပ်နေစမှာလေတိုင်လုံးပြင်းထန်လာကြအောင်တရားကအပေါ်အောက်ပညာလှုပ်ရမ်းလုပ်နေပါတယ်ဒီလိုလှုပ်ရမ်းမှုမျိုးကအန္တရာယ်ရှိတာကြောင့်တရားဆောက်လုပ်ရေးအင်ဂျင်နီယာတွေကတရားပေါ်မှာပြုပြင်ပြောင်းလဲမှုပေါင်းများစွာကိုပြုလုပ်ခဲ့ပြီးကြားကန်အဖြစ်ဟိုက်ဒရောလစ်တွေကိုသုံးခဲ့ကြပါတယ်1940ဇူလိုင်လပထမအပတ်မှာဒီတရားကိုပြည်သူများအတွက်ဖွင့်လှစ်ခဲ့ပေမယ်လူတွေကဒီတရားကိုအသုံးပြုဖို့တော့တွန်းဆုံနေကြပါတယ်တရားဖွင့်ပြီးလေးလအကြာမှာလေတိုက်ခိုက်မှုပြင်းထန်လာကြောင်းတရားဟာကျိုးကျသွားခဲ့ပါတယ်ကံကောင်းထောက်မစွာနေပြီးဒီအဖြစ်ပြက်မှာလူအသက်များမဆုံးရှုံးခဲ့ကြပါဘူးနေနေခဲ့ကြတဲ့အခါမှာတော့ဒီတရားကိုပြန်လည်ပြင်ဆင်မှုစူးစမ်းခဲ့ကြပါတယ်ဒီတရားကိုပြန်လည်ပြင်ဆင်မှုအတွက်ဒေါ်လာတန်ပေါင်း990ကိုကုန်ရခဲ့ပါတယ်။1950ခုနှစ်မှာတော့တက်ကူမှာရှိတဲ့ဒီတံတားကိုဖွင့်လှစ်ခဲ့ပြီးယနေ့အချိန်ထိထိုင်မြဲစွာအသုံးပြုနေခဲ့ကြပါတယ်။နံပါတ်2ဘီလီမီယန်တာဝါ2016ခုနှစ်အတွင်းဆန်ဖရန်စစ္စကိုရဲ့မြို့မှာရှိတဲ့အဆောက်အဦတစ်ခုမှာဖြစ်ပျက်ခဲ့တဲ့တကယ့်အဖြစ်အပျက်တစ်ခုပဲဖြစ်ပါတယ်။ဒီဖြစ်ပျက်ကတော့လူတွေရဲ့ပါဇက်ပြားမှာပြောမဆုံးဖြစ်ခဲ့ပြီးတင်းထောင်တာအားလုံးရဲ့တည်င်းကောင်းစီအဖြစ်နဲ့နေရာယူခဲ့ပါတယ်ဒီစာအုပ်က2009ခုနှစ်မှာစောင့်လုပ်ရေးလုပ်ငန်းတွေပြီးဆုံးခဲ့ပါတယ်ဆန်ဖရန်စစ္စကိုမြို့ရဲ့အမြင့်ဆုံးအစအုပ်ဖြစ်ခဲ့ပြီး605ပေအထိမြင်ပါတယ်ဒါကြောင့်လေဒီစာအုပ်ကိုလူတွေရဲ့ကြားထဲမှာမီလီမီယံတာဝါလို့လူသိများပါတယ်ဒီစာအုပ်ကိုစောက်လုပ်ခဲ့တော့ကအခက်အခဲမရှိအဆင်ပြေချောမွေ့စွာလွယ်လွယ်ကူကူစောက်လုပ်ပြီးစီးခဲ့ပေမယ့်နောက်ချိန်မှာဘယ်လိုအရာတွေကြုံတွေ့ရမလဲဆိုတာဘယ်သူမှမသိကြပါဘူး2016ခုနှစ်စက်တင်ဘာလညတညမှာလူတွေကသူတို့ရဲ့ကိုယ်ပိုင်တိုက်ခိုက်အတွင်းမှာအပြော်နေစဉ်ရုတ်တရက်ထူးဆန်းတဲ့အဖြစ်အပျက်တစ်ခုကြောင့်လူတွေအားလုံးလန့်လို့ခဲ့ကြပါတယ်အစာအုပ်ရဲ့နေရည်တွေကနေထူးဆန်းတဲ့အသံတွေကြားရပြီးအစာဦးရဲ့အမြင့်ဆုံးအထက်ကအခန်းတကားတွေကမှန်တွေကလည်းကွဲထွက်ကုန်ပါတယ်ဒီလိုမျိုးဖြစ်ဖြစ်နေချိန်မှာလူတွေဘာဖြစ်နေမှန်မသိကြပါဘူးမနက်မိုးလေးနေ့ခါမှာတော့ညကဖြစ်ဖြစ်ခဲ့တဲ့အဖြစ်အပျက်ကဘာလဲဆိုတာသိပြီးလူတွေအားလုံးအံ့ဩသွားကြပါတယ်လေလာတွေ့ရှိချက်တွေအရမီလီနီယံတာဝါကမြေကြီးထဲ16လက်မလောက်ကျုံဝင်သွားတာကိုတွေ့ရှိခဲ့ကြပါတယ်အဲ့ဒီအချက်တွေကအစာအုပ်တစ်ခုလုံးကအနည်းငယ်တစ်ဖက်ကိုနှစ်လက်မှခန့်တင်ဆောင်သွားခဲ့ပါတယ်။ဒီတရင်ကအမေရိကန်တစ်ခုလုံးကိုမြန်မြန်ဆန်ဆန်ပြန့်နှံ့သွားပြီးတော့ချက်ချင်းအဲ့ဒီအစာအုပ်မှာရှိတဲ့လူတွေကိုဘေးလူရအမြန်ရှုပြောင်းခဲ့ကြပါတယ်။ဆန်ဖရန်စစ္စကိုမှာရှိတဲ့မီလီမီယံတာဝါကတိုက်ခန်းတွေကိုဝယ်ယူထားတဲ့အခန်းပိုင်ရှင်တွေကမီလီမီယံတာဝါကိုတာဝန်ယူဆောက်လုပ်ခဲ့တဲ့ဆောက်လုပ်ရေးကုမ္ပဏီကိုတရားစွဲဆိုခဲ့ကြပါတယ်။နောက်ထပ်လေးလာတွေ့ရှိချက်အရာဒီအစာအုပ်ကမြေကြီးအောက်မှာရှိတဲ့ကြောက်လွာပေါ်မှာတည်ဆောက်ထားတာမျိုးမဟုတ်ဘဲတဲပြင်ပေါ်မှာတည်ဆောက်ထားတာကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်အစာအုပ်ကအချိန်ကြာလာတဲ့အခါမှာအလေးစိတ်မနိုင်တော့တာကြောင့်မြေကြီးတွေကိုအနည်းဆုံး16လက်မလောက်နှုတ်ဝင်သွားခဲ့ပါတယ်။
2020မှာတော့တရားရုံးရဲ့ဆုံးဖြတ်ချက်အရအစအဦးတည်ဆောက်ခဲ့တဲ့ကုမ္ပဏီကအစအဦးကိုပြန်လည်ပြင်ဆင်မှုစူးစမ်းခဲ့ပါတယ်။အစအဦးရဲ့အောက်ခြေမှာ80မီတာခန့်ရှိတဲ့အောက်ခံတိုင်တွေကိုအသုံးပြုခဲ့ပြီးအစာအုပ်ကိုပြန်လည်ပြင်ဆင်မှုစူးစမ်းခဲ့ကြပါပြီ။ပြီးခဲ့တဲ့2021ခုနှစ်ဩဂုတ်လမှာအစာအုပ်ရဲ့နောက်တစ်ချမ်းကလည်းမြေကြီးတွေကိုထပ်မံကျုံဝင်သွားခဲ့ပါတယ်။ဒီနေ့ဒီချိန်ထိ San Francisco မှာရှိတဲ့ Millennium Tower ကဒီအတိုင်းရှိနေပြီးတော့အစာအုပ်ကိုပြန်လည်ပြင်ဆင်နိုင်မှုအတွက်တော့ယနေ့အချိန်ထိစူးစမ်းနေသေးပဲဖြစ်ပါတယ်။နံပါတ်3 Orbital Speedway ကယ်လီဖိုးနီးယားမှာရှိတဲ့အော်ရိုဘေကလွန်ခဲ့တဲ့နှစ်ပေါင်း90ကလေးကဆောက်လုပ်ခဲ့တာပဲဖြစ်ပါတယ်။ဒီဆဲကလျှက်စစ်တပ်အဝန်ဆောင်မှုရေစီးနှုတ်ထိသိမ်းမှုတွေနဲ့ရေတန့်စင်မှုအတွက်ဆောက်လုပ်ခဲ့ကြတာပဲဖြစ်ပါတယ်။တက်တန်းကြနေပြီဖြစ်တဲ့အော်ရိုဘေဆဲကလိုအပ်တဲ့ပြည့်ပြည့်ထိသိမ်းမှုတွေမရှိတဲ့အတွက်ရေစီးစင်းမှုတွေကိုခံနိုင်မရှိတော့ပဲရေကြီးလာခြင်းတွေကိုမထိသိမ်းနိုင်တော့ပါဘူး။အရာရာတိုင်းကပုံမှန်အတိုင်းရှိနေတယ်ဆိုပေမဲ့တကယ်လို့တဘာဝဘေးအန္တရာယ်တစ်ခုခုနဲ့တုံ့တွေးခဲ့ရင်တော့အရာအလုံးဟာခဏလေးအတွင်းမှာပျက်စီးသွားမှာပဲဖြစ်ပါတယ်။2019ခုနှစ်ဖေဖော်ဝါရီမှာမိုးတဲထန်စွာရွာသွန်းမှုကြောင့်ကယ်လီဖိုးနီးယားမှာရေကြီးမှုတစ်ခုဖြစ်ပေါ်ခဲ့ပါတယ်။အဲ့ဒီရေကြီးမှုကအော်ရိုဘာဆေးရဲ့ရေစီးစင်းမှုချက်150ရာခိုင်နှုန်းပိုပြီးစီးဆင်းခဲ့ပါတယ်။မြင့်တက်လာတဲ့ရေမာနာကိုရှော့ချမှုဆိုတာကနည်းလမ်းတစ်ခုပဲရှိပါတော့တယ်။အဲ့ဒါကတော့ဆေးထဲမှာရှိတဲ့ရေတွေကိုမြစ်ထဲကိုရောက်စေတဲ့အော်ရိုဘာဆေးရဲ့ရေလွှဲလမ်းကြောင်းကိုဖြွင့်ပေးလိုက်တာမျိုးပဲဖြစ်ပါတယ်။အော်ရိုဘာဆေးရဲ့ရေလွှဲလမ်းကြောင်းကိုဖြွင့်ဟပေးခဲ့ပေမယ့်မိနစ်အနည်းငယ်ကြာတဲ့အခါမှာဆေးရဲ့ကွန်ကရစ်ကရေစီးစစ်မှုကိုခံနိုင်မရှိတော့ပဲကျိုးကျသွားခဲ့ပါတယ်။ဒီတရင်ကြာကြာချင်းအရေးပေါ်ရေလွှဲလမ်းကြောင်းကိုဖွင့်ဟခဲ့ပြီးပတ်ဝန်းကျင်မှာနေထိုင်သူတွေကိုချစ်ချင်းပေးလို့ရာကိုတောင်းရွှေ့ပေးခဲ့ကြပါတယ်။ရေကြီးမှုနောက်ပိုင်းရေလမ်းကြောင်းကိုပြန်လည်ပြင်ဆင်မှုအတွက်ဒေါ်လာ895တန်းကုန်ကျခဲ့ပါတယ်။ဒီဆဲရဲ့ချုပ်ရင်းမှုကိုအရင်တည်းကသာစတင်ပြင်ဆင်ခဲ့မယ်ဆိုရင်ဒီလောက်ထိဖြစ်လာမှာလည်းမဟုတ်တလို့ငွေကုန်ကြီးစားများမှာလည်းမဟုတ်ပါဘူး။နံပါတ်၄တက်စကိုလေးစိ2014ခုနှစ်စက်တင်ဘာလမှာမက္ကဆီကိုရဲ့သမရကနှစ်ပေါင်း100အတွင်းမက္ကဆီကိုမှာဘာသူမှမလုပ်ဘူးခဲ့တဲ့ project တစ်ခုကိုပြုလုပ်ဖို့စီစဉ်ခဲ့ပါတယ်။အဲဒီ project ကတော့ကမ္ဘာအကြီးမားဆုံးလေဆိပ်တစ်ခုကိုတည်ဆောက်နိုင်မှုအတွက်ရည်ရွယ်ပြီး project အမည်ကိုတော့ Tesco Airport လို့အမည်ပေးထားပါတယ်။မက္ကဆီကိုမှာလေဆိပ်မရှိလို့သမရကလေဆိပ်တည်ဆောက်ဖို့ project ရည်ဆွဲတာလားလို့မေးရင်တော့မဟုတ်ပါဘူး။မက္ကဆီကိုမှာအပြည့်ပြည့်ဆိုင်ရာလေဆိပ်လေးရှိပါတယ်။ဒါပေမဲ့မက္ကဆီကိုရဲ့အပြည့်ပြည့်ဆိုင်ရာလေဆိပ်ကနှစ်စဉ်လူသန်းပေါင်း90လောက်ခရီးပို့ဆောင်နိုင်ရေးအတွက်အသုံးပြုနေရပါတယ်။ဒီ project ကိုရေးဆွဲခြင်းကမက္ကဆီကိုရဲ့အပြည့်ပြည့်ဆိုင်ရာလေဆိပ်ရဲ့ဝန်ကိုရှော့ချနိုင်မှုနဲ့ကမ္ဘာလှည့်ခရီးသွားတွေရဲ့စိတ်ဝင်စားမှုကိုဆွဲဆောင်နိုင်မှုအတွက်ပဲဖြစ်ပါတယ်။ဒီလေဆိပ်ကအလွန်ကြီးမားတာကြောင့်လေဆိပ်ရဲ့ပထမဆုံးအစိတ်အပိုင်းကို2020ခုနှစ်မှာဖွင့်လှစ်ခဲ့ကြပြီးကြံရှိတဲ့နောက်ဆုံးအပိုင်းကိုတော့2065ခုနှစ်မှာဖွင့်လှစ်နိုင်မှုအတွက်စီစဉ်ခဲ့ပါတယ်။2065ခုနှစ်မှာဒီလေဆိပ်ရဲ့လက်ကျန်အစိတ်အပိုင်းကိုဖွင့်လှစ်ပြီးရင်တော့ဒီလေဆိပ်ကလေယာဉ်ပြေးလမ်း6ခုရှိပြီးတော့နှစ်တိုင်းလူဦးရေ125တန်းကိုလည်းခရီးသွားဝန်ဆောင်မှုတွေကိုစောင့်ရဲ့ပေးသွားနိုင်မှာပဲဖြစ်ပါတယ်။ဒီ project တစ်ခုလုံးအတွက် American Dollar 13 billion ကျော်ကုန်ကျခဲ့ပြီး project အတွက်လိုအပ်တဲ့ငွေပမာဏကို Mexico ရဲ့ဘဏ်တွေကနေချင်းယူခဲ့ပါတယ်။ထုံးစံအတိုင်းချင်းွေယူရင်တော့အကျိုးပေးရမှာပဲဖြစ်ပါတယ်။နောက်လေးနှစ်အကြာမှာ Mexico ရဲ့သမရအသစ်ကိုရွေးကောက်ခဲ့ကြပါတယ်။ Mexico ရဲ့သမရအသစ်ကသမရဖြစ်ဖြစ်ချင်း Mexico ရဲ့လေဆိပ်ရေးစောက်လုပ်ရေးလုပ်ငန်းအားလုံးကိုရှင်းနာခဲ့ပါတယ်။လေ့လာချက်တွေအရTexco ရဲ့လေဆိပ်ဆောက်လုပ်ရေးနေရာတွေကမြေသားခိုင်မာမှုမရှိဘဲတဖြည်းဖြည်းမြေတွေကိုစိတ်ဝင်လာတဲ့ရေတွေများလာကြောင်းတွေ့ရှိခဲ့ပါတယ်။လေဆိပ်ရဲ့ဆောက်လုပ်ရေးကိုရှင်းနားလိုက်တဲ့အချိန်မှာတော့လေဆိပ်က30ရာခိုင်နှုန်းဆောက်လုပ်ပြီးပဲဖြစ်ပါတယ်။လေဆိပ်ဆောက်လုပ်နေခြင်းကိုရှင်းနားရမယ်ဆိုတဲ့သမရရဲ့အမိကြောင့် Mexico ဟာဒေါ်လာ16ဘီလီယံဆုံးရှုံးခဲ့ပါတယ်။ဆောက်လုပ်ရေးတွေမပြီးဆုံးသေးတဲ့ Texco ရဲ့လေဆိပ်မှာဒီနေ့အချိန်ထိ Mexico မှာ
မပြီးဆုံးသေးတဲ့အတိုင်းရှိနေပါတယ်။နံပါတ်5 Lian Star CG တရုတ်နိုင်ငံကုမင်းမြို့မှာနေရုံးမင်းများပါဝင်တဲ့အစားအုပ်စုစုပေါင်း19ခုကိုဆောင်လုပ်ဖို့အတွက် project တစ်ခုကိုရေးဆွဲခဲ့ကြပါတယ်။အဲ့ဒီစာအုပ်တွေကို Lian Star City လို့အမည်ပေးထားပြီးတော့တာဝန်ယူထားတဲ့ဆောက်လုပ်ရေးကုမ္ပဏီရဲ့ငွေကြေးလိုအပ်ချက်ကြောင့်အစာအုပ်စကူကူမှာ၄ခုသာဆောက်လုပ်ခဲ့ပြီးကျန်တဲ့အစာအုပ်တွေအတွက်ဆောက်လုပ်ရေးလုပ်ငန်းအားလုံးကိုခေတ္တခဏရှင်းလင်းထားခဲ့ပါတယ်။ကိုနှစ်အကြာမှာမိုးသစ်ထန်စွာရာသွန်းမှုကြောင့်ကျန်ရှိတဲ့အစာအုပ်15ခုရဲ့ဖောင်ဒေးရှင်းတွေရေတွေအပြည့်ရှင်သွားခဲ့ပါတယ်။ဖောင်ဒေးရှင်းတွေမှာရေတွေများနေတာကြောင့်အစာအုပ်ကိုဆက်ဆောက်လို့လည်းမရဒီတိုင်းဆက်ထားလို့လည်းမရအခက်တွေ့နေခဲ့ပါတယ်။ဒါကြောင့်တန်းပေါင်းများစွာကုန်ကြခံပြီးတိစောက်ခဲ့တဲ့ဒီ project ရဲ့အစာအုပ်တွေကိုဖြိုချဖို့အတွက်ဆုံးဖြတ်ခဲ့ကြပြီး2021ခုနှစ်မှာအစာအုပ်တွေအလုံးကိုဖြိုချလိုက်ပါတယ်။မြေပေါင်းများစွာအချိန်ယူတိစောက်ထားခဲ့တဲ့ Lian Star City အဆောက်အဦတွေကစက္ကန့်ပိုင်းအတွင်းပြိုကျပျက်စီးသွားတဲ့မြေခွေကဆောက်လုပ်ရေးသမားတွေအတွက်တကယ့်ကိုရှင်းနာစရာကောင်းတဲ့မြေခွေလေးပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကျွန်းချ Channel ရဲ့ပရိသတ်တွေစိုက်နှစ်သက်မယ်လို့ပြောလိုက်ပါတယ်ရှင်။ဒီဗီဒီယိုလေးကနေတင့်အတွက်အကျိုးရှိစေခဲ့မယ်ဆိုရင်ဒီဗီဒီယိုလေးကို Like and Comment လေးပေးခဲ့နိုင်ပါတယ်။အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။